လာပါရှင်နိုင်ငံတကာမြန်မာသတင်းပီရန်နိုင်ရဲ့ကျွလိုင်လ25ရက်နေ့အသံရွက်အစီအစဉ်တွေကိုစတင်နေပါပြီဒီစီဇန်ကတော့တိုင်းသားတိဒါတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစစ်တိစက်ထားတာဖြစ်ပါတယ်၄စီမြန်မာဆန်တော်ချင်းညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတု6မီတာ69.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာဒီတာ ဒီသရဲတွေတဲမှာတော့မူဆယ်မြို့နယ်တဲကနေရငါးခုလောက်မှာတစ်ချိန်တည်းတိုက်ပွဲတွေဖြစ်ပွားခဲ့ပါ रे ချင်းပြီ ਨੇ တောင်ပိုင်းကိုရိတ်ခါပို့ဖို့လာတဲ့စစ်ကောင်စီစစ်ကြောင်း ਨੇ ချင်းကွယ်ရေးပူပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားနေပါ रे သရဲလွားတွေတဲမှာတော့အစ်ရေးတင်းမှနေတဲ့ရခိုင်မှာစစ်ကောင်စီကလက်နက်ကြီးလက်နက်ငယ်တွေပြစ်ခတ်ဆန်းတက်နေတာကြောင့်ဒေသခံတွေဘလို့မျိုးခံစားနေကြပါသလဲရှမ်းမြောက်မှာဖြစ်ပွားနေတဲ့စစ်ကောင်စီ ਨੇ တီအန်အေဂျာကတိုက်ပွဲမှာစစ်ကောင်စီလက်အောက်ခံ video set တွေထိခိုက်တေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ channel နဲ့နှောင်းတန်ငွေကိစ္စကိုပွင့်လင်းမြင်သာမှုမရှိဘဲထုတ် వే တာကဘလို့အကျိုးဆက်တွေဖြစ်လာနိုင်တယ်ဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မ네တို့ဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ มูเสย์เมี่ยวตွေเนี่ย9เนี่ยมาปิ๊กขัมมุผิดบัวปีตเปี่ยนเนี่ยမြို့ပြမှာလဲတိုက်ပွဲဖြစ်ပွားတယ်လို့မูเสဒိတာခဏ်ကပြောပါတယ်အဲ့ဒီပิ๊กขัมမုဟာမလီကည7နေခွဲကနေမနေ့နှစ်နာရီထိပิ๊กขัมมุဖြစ်ပွားခဲ့ပြီးစစ်တပ်ကပြည်သူစစ်တွေရှိတဲ့ဘက်ကိုဒရုန်းနဲ့လွတ်ပြီးအပြန်လမ်းပစ်ခတ်တာတွေလဲရှိတယ်လို့မูเสဒိတာခဏ်မျိုးသားတူကပြောပါတယ်မြို့တွင်ပิ๊กขัมมุဖြစ်ပွားချိန်တပြိုင်နဲ့တဲမှာပဲမနေ့ကည7တနိုင်းချင်းဝင်းကျင်မှာမูเสကကနေကုတ်ခဏ်အစင်းပဲနောက်ဝန်ကြီးရတော်ဝိုက်မှာ လုံးချုံရေးယူနေတဲ့စစ်ကောင်စီတပ်ဖွဲ့နဲ့တီအန်အေတပ်ဖွဲ့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုရှိတယ်လို့ဆိုပါတယ်အိနောက်မှု၃၀မြို့အနီးတရ၅မိုင်ကစစ်တပ်စခန်းမှာလည်းတိုက်ပွဲဖြစ်ပွားရတဲ့နှမွန်ဂျေဝါဘက်ကလည်းနဲ့ဂျီတွေနဲ့ပြစ်ကူပေးတဲ့အတွက်နှမွန်ဂျေဝါကဒေရခန်ပီရူနေအိတအိန်ထိခိုက်ပြက်စီးသွားပြီးလူထိခိုက်မှုတော့မရှိဘူးလို့ဒေရခန်ကပြောပါတယ် ချင်းပြီနဲ့ကံပလတ်မျိုးနဲ့ကျင်တွဲမျိုးနဲ့ဘက်ကိုရိတ်ခါပိုးပိုးစစ်ကြောင်ထိုးနေတဲ့စစ်ကောင်စီတက်နဲ့ချင်းကောက်ွယ်ရီးပူပေါင်းတက်တွေအကြားလိုင်တော့ကျေးရွာတဲ့အနီးမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်ဇူလိုင်လ24ရက်နေ့မနေ့ကဖြစ်ပွားတဲ့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က9ရောက်တေဆုံပြီးချင်းပူပေါင်းတက်ဖွဲ့ရဲ့ဘက်က6ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ CDF ကံပလတ်ဘက်ကထုတ်ပြန်ပါတယ်ကျင်တွဲမျိုးဘက်ကိုရိတ်ခါပိုးပိုးစစ်ကြောင်ထိုးလာတဲ့အင်အား300ကျော်စစ်ကောင်စီတက်ကို မော၆ရွာနဲ့လိုင်တုတ်ရွာတဲ့အကြားမှာချင်းကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်ချင်းကွယ်ရေးပူပေါင်းတပ်ဖွဲ့ဘက်ကမင်းဘူးခရိုင်တရင်၆ကရဲဘော်2ယောက် CDF ကံပက်လက်ကရဲဘော်3ယောက်အလုံးပေါင်း5ယောက်ဟာတိုက်ပြီးတော့ဆုံးရှုံးရစီမရှိတဲ့ဒဏ်ရာတွေရရှိခဲ့ကြရလို့ CDF ကံပက်လက်ဘက်ကတာဝန်ရှိသူကပြောပါတယ်ဒီနေ့နိုင်တိုင်တန်းတန်ဂျီလောင်လုံးမြို့နယ်ကြောက်နေမောခြေရွာရှိ စစ်ကောင်စီနဲ့ပြူစောတိပူပေါင်းကင်းစခန်းတစ်ခုကိုဝင်ရောက်စီးနင်းတိုက်ခိုက်ပြီးနောက်မြင်းရှို့ဖြက်စည်းနိုင်ခဲ့တယ်လို့လောင်လုံးမျိုးနယ်ပြည်သူ့ကော်ရဲတပ်ဖွဲ့ LLPDF ကထုတ်ပြန်ပါတယ်။ကြောက်နီမော်ဂျေးရွာနင်းမှာစစ်ကောင်စီတပ်နဲ့ပြူစောတိရဲ့အဖွဲ့ဝင်တွေဆက်ကြီးကောက်နေတဲ့ ရဲ့ချောင်းကင်းစခန်းကိုပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့မနေ့9နိုင်ချိန်ဝင်ကျင်လောက်တော့ကေရကကွယ်ရေတောက်ဖွဲတွေကဝင်းယောက်စင်းင်းတိုက်ခိုက်ခဲ့တာပါစခန်းဝင်ယောက်စင်းင်းစဉ်ကင်းစောက်နေတဲ့ပြူစောတီအဖွဲ့ဝင်ကိုထွန်းဝါနဲ့ကိုမြောက်တို့နှစ်ဦးကိုပြိခတ်ရှင်နေခဲ့တယ်လို့ကင်းစခန်းနဲ့ကပ်လျက်ရှိတဲ့ပြူစောတီနေအင်ကိုလည်းမြင်းရှိုးပြက်စီနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်အခုဖြစ်စဉ်ဟာပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီတပ်ဖွဲ့တွေဆက်လီမောက်ပြီးအလौရှုပ်နေမှုအပေါ်အခွင့်ကောင်းယူပြီးတော့ ဝင်ရောက်စီးနင်းခဲ့တာဖြစ်တယ်လို့လောင်လုံးမြေပြည်သူ့ကကွယ်ရေးတပ်ဖွဲ့ LLPDF ပြန်ကြាយေးတော်ဝန်ခံကပြောပါတယ်စခန်းဝင်ရောက်စီးနင်းပြီးတဲ့နောက်ပြည်သူ့ကကွယ်ရေးတပ်ဖွဲ့ဘက်ကပြန်လှဲစုတ်ခွာဆင်းစစ်ကောင်စီနယ်ပယ်သို့သတိပူပေါင်းကင်းစခန်းတဝိုက်မှာအဝေးထိန်မိုင်း၅လုံထောင်ခဲ့ပြီးစခန်းတိုက်ခိုက်ခံရတဲ့ဖြစ်စဉ်ပေါ်စစ်ကောင်စီတပ်နဲ့ပြည်သူ့တပ်ဖွဲ့ဝင်၅ဦးရောက်ရှိလာစဉ်အဝေးထိန်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ရာမှာ၃ဦးထပ်မံသေဆုံးသွားတယ်လို့ဆိုပါတယ် ကျင်းပင်းရဲ့ဝိုင်းမော့မြို့နယ်အောင်မြစ်တကြီးရွာနာမှာတဆွဲနေထိုင်နေတဲ့စစ်ကောင်စီရဲ့လက်အောက်လူစုပြည်သူစစ်အဖွဲ့ဟာတက်ကိတ်နေရာမှာကြော်ဖြက်လာတဲ့ရှမ်းလူငယ်၃ရောက်ကိုတနက်နေ့ပြစ်ခတ်လိုက်တဲ့အတွက်လူငယ်တယောက်ပြင်းထန်ဒဏ်ရာရရှိသွားတယ်လို့ဒေတာကန်တွေကပြောပါတယ်။ရွှေချောင်းပင်ကြီးရွာရပ်ကွက်နှစ်မှာရှိတဲ့ရှမ်းလူငယ်၃ရောက်ကဝိုင်းမော့ဘက်ကနေဆံကဲတစည်းနဲ့မောင်းနှင်လာတဲ့အချိန်မှာဇူလိုင်လ23ရက်နေ့ည9နာရီဝန်းကျင်လောက်ကခေစားပြည်သူစစ်အဖွဲ့ကတနက်နေ့တုံး တဲ့မှနေပြစ်ခတ်လိုက်တာဖြစ်တယ်လို့အောင်မြတစ်ဒေသခံတယောက်က KNG ကိုပြောပါရေးပြစ်ခတ်ခံရတဲ့ရှမ်းလူငယ်၃ယောက်ကတော့ရွှေညောင်ပင်ရက်ကွက်၃မှာနေထိုင်ကြတဲ့သူတွေဖြစ်ပြီးသူတို့၃ယောက်စလုံးရဲ့အချက်လက်ကိုအသေးစိတ်မသိရသေးပေမဲ့အသက်20ဝန်းကျင်လူငယ်တွေဖြစ်ကြတယ်လို့ဒတဲ့အေးမြင့်ကပြောပါရေး ပိုင်မော်ဒေတာဟာလက်ရှိအချိန်မှာနည်းမြတည်ငိမ့်တဲ့ဒေတာတစ်ခုဖြစ်ပေမဲ့ပြီးဒုစစ်အဖွဲ့ကလက်နက်အင်အားနဲ့ပြည့်ခတ်ချင်းချောင်းမှုတွေကြောင့်လူထုတွေအတွက်အသက်အန္တရာယ်ပိုင်းလုံခြုံမှုမရှိတဲ့အခြေအနေမျိုးကိုရောက်နေတယ်လို့အောင်မြစ်တစ်ကဒေတာခန့်တွေကပြောပါရည်ပြည့်ခတ်ခံရတဲ့လူငယ်၃ရောက်တဲ့ကတစ်ယောက်ကတော့ဒူကောင်းတစ်ဖက်မှာကြည်ထီမှန်တန်းယာပြင်းထန်စွာရရှိခဲ့ပါတယ် ရခိုင်ပြည်နယ်အမ်းမြုနယ်တတ်တောင်မြုတ်ကိုဆက်တွယ်ထားတဲ့ကာလန်တလျှောက်လိုင်း area နဲ့မလွတ်တဲ့လမ်းပင်းရှိနေရင်တွေဖယ်ရှားပေးဖို့လမ်းဥစည်းဌာနကညွှန်ကြားလိုက်ပါတယ် လန်းတလျှောက်ရှိနေအိမ်တွေအလုံးစူရိုင်းလ20ရည်နှစ်နောက်ဆုံးထားဖဲရှားပေးဖို့နဲ့တတ်မှတ်ထားတဲ့လမ်းဧရိယာတစ်ပက်အကျယ်95ပေရိယာပင်ပဲလွတ်တဲ့အထိဖဲရှားပေးဖို့အမ်းမြုပ်နယ်လမ်းဝစီဌာနကစူရိုင်းလ29ရည်နှစ်ကစာထုတ်ပြန်ထားပါတယ်ဒိရခန့်တွေအနေနဲ့တော့တာမတ်ရက်ကြုံလုံးပြီးမယ်မိမိနေရပ်ဖြစ်တာကြောင့်ဖဲရှားပေးခြင်းမရှိသေးပါဘူးအမ်းတတ်တောင်ကာလန်းတလျှောက်မှာခြေရွာပေါင်းနေဆုံ10ရွာခန့်ရှိပြီးငရုတ်တောင်စိန်ပိုက်မွန်လနွန်ကြတ် တိုင်းမို့စကမ်းမော်ကျဲလောင်းနဲ့လုံးရွာရှိလမ်းပင်းနေရင်ပြီးလိုင်းအေရိယာကနေဖေရှားပေးဖို့ညွံ့ကြခဲ့တာပါတန်တွဲမြို့နဲ့ကွာမြို့ကြားကားလမ်းတစ်လျှောက်တည်ဆောက်ထားတဲ့လမ်းနှစ်မိတ်လမ်းနှစ်နမိတ်နဲ့မလွတ်ကင်းတဲ့ဆိုင်ခန်းအဆောက်အအုံတွေဇူလိုင်လ30ရက်နေ့နောက်ဆုံးထားပြီးဖေရှားပေးဖို့လဲဇွန်လ29ရက်နေ့ကကွာမြို့နဲ့လမ်းဦးစီးဌာနကညွံ့ကြားထားပါသေးတယ် တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ရခိုင်တက်တော်အေအေနဲ့စစ်ကောင်းစီတက်တို့စစ်ရေးပြိုင်လေတင်းမာလာနေချိန်မှာပဲစစ်ကောင်းစီတက်ကရခိုင်ပြည်နယ်ထဲမှာလက်နက်စမ်းသက်ပစ်ခတ်တာတွေကိုတိုးပြီးတော့လုပ်လာပါတဲ့အသေးစိတ်အခြေအနေကိုတော့နရင်ကြရာအင်းမြခိုင်ကအစုစည်းထားပါရဲ့ကျောက်တော်မြို့နယ်ငကရရုံသားနဲ့ခေါင်ထုတ်ကြီးရော်ရဲ့နာမည်ရှိတဲ့အမတ်ကိုယ်စစ်စင်ရဲကွက်ကွမှုဌာနချုပ်ကနေတောက်ကြနေကလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ခဲ့ပါရ နောက်ပိုင်းမှာလည်းလက်နဲ့ကြီးတွေနဲ့စံသက်ပြခတ်အောင်မယ်လို့အကြောင်းကြားထားတဲ့အတွက်ထိတ်လန့်ဆူညိနေရတယ်လို့ငကရကြီးဝါသာတယောက်ကပြောပါတယ်။ဒါကဘာကိုဘာဖြစ်လဲမသိဘူး။ဒီကဒါကဘာဖြစ်လဲမသိဘူး။အားပေးတော့ကြားပါစေ။သို့မှိရှိဗလာ၊ဂျပန်ကတိုက်ခိုက်နေတယ်၊ဂျပန်၊ဂျပန်လာပြီဘာဖြစ်လဲဂျပန်ပြည်၊ဂျပန်ဖုန်းရှာနေတယ်လို့ပြောတယ်လို့ဒီမလေးသို့မှိလာနေ။တကယ်တော့သူကအခုလာတော့ပြောလာတာဘာဖြစ်လို့ဆိုသနဲ့ ဒီကြရတဲ့အပြည့်အဝခံရလို့ဒီဟောင်းလေး story by night ですအဲ့ဒီကျွရတွေဟာစစ်ပွေးကာလာကစိရေတန်ကိုအ धिक ခန်းစားခဲ့ကြရတဲ့ကျွရတွေဖြစ်ပါတယ်ဒေသခံအများစုဟာလည်းကြောက်တော်မျိုးပေါ်ကစစ်ပေးဆောင်စကန်းတွေပေါ်မှာနေထိုင်ကြရပြီးလေလုတ်တဲ့အချိန်မှာပဲရွာထဲမှာပြန်လေနေထိုင်ကြရတာပါနောက်ပြီးမင်းပြမျိုးနဲ့စကောင့်စီတင်းတန်းကြောင့်တစ်ခုဖြစ်တဲ့တိုင်းမဟုကိုကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြီးခဲ့တဲ့ဇူလိုင်လ၉ရက်နေ့နဲ့၈ရက်နေ့တွေကကြာခဲ့ရတယ်လို့ဒေသခံတွေကပြောပါတယ် ၂၀၂၂ခုနှစ်တကြောပြန်တိုက်ပွဲမတိုက်ခင်ကလေအခုလိုလက်နက်စမ်းသက်ပြစ်ခတ်တာတွေရှိခဲ့ပြီးမကြခင်မှာစစ်ပွဲတွေဖြစ်ပွားလာခဲ့တာမို့ဒေသခံတွေအကြဆိုရင်မှုတွေဖြစ်နေကြတာပါရခိုင်မှာစစ်ကောင်စီတန်းနဲ့ရခိုင်တပ်တော် AA တို့အကြား၂၀၂၂ခုနှစ်နိုဝင်ဘာလ26ရက်နေ့ကစတင်ပြီးအပြည့်အခက်ရဲစဲထားခဲ့ကြပါပေမဲ့စစ်ကောင်စီဘက်ကစစ်အင်အားဖြစ်တင်နေတယ်လို့စည်ရေးပြင်ဆင်တာတွေရှိနေတယ်လို့ဒေသခံတွေကပြောပါရရှင် စစ်ကောင်စီတပ်နဲ့တအန်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရို့အကြားရှံပီတဲ့မြောက်ပိုင်းမှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးပြည်သူ့စစ်တပ်က၃ရက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တယောက်သိဆုံးသွားပါတယ်တိုက်ပွဲကဘလို့ဖြစ်ခဲ့တာလဲပြည်သူ့စစ်တွေကတော့ဘလို့ထိခိုက်ခဲ့တာလဲဆိုတာကိုတော့ရှမ်းတန်းတော်စင်ဝိုင်းတော်သူနန်းနောင်နောင်ကတင်ဆက်ထားပါတယ်ရှံပီမူဆယ်ခရိုင်မူဆယ်မြို့နယ်ကျေးလက်ကြည့်ွာအနီးမှာစစ်ကောင်စီလက်အောက်ခံပြည်သူ့စစ်တပ်ဖွဲ့နဲ့ တံပလောက်အံယူတလမြရေးတမတော့ TNLA တို့အကြတိုက်ပွဲမှာစစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေနဲ့ပစ်ကူခဲ့ပါတယ်။အဲ့ဒီတိုက်ပွဲကြောင့်စစ်ကောင်စီလက်အောက်ခံမြို့မှပြည်သူစစ်တပ်ဖွဲ့ကတပ်ဖွဲ့ဝင်တဦးတိရှိုံးပြီး၃ဦးကလည်းထိခိုက်ဒဏ်ရာရသွားခဲ့ပါတယ်။ပြီးခဲ့တဲ့လွန်လိုင်းလ၂၃ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တဲ့ပုံကိုတိရက်ခံတွေကအခုလိုပြောဆိုထားပါတယ်။ ဒါကတော့မဟုတ်တော့ဘူးလေ။တိုက်ပွဲဖြစ်ပုံက TNN တွေတပ်ဖွဲ့ခွန်ကောက်နေတဲ့နတ်မွန်တရာကို B26 ကကဖျက်မလို့ကတ်လာတာ။တိုင်မဲ့ TNN တွေကကြိုပစ်လိုက်တာ။အဲ့ကနေစစ်ကောင်စီတပ်ကလေးနဲ့ဂျီတွေနဲ့ဝန်ပစ်ကူတယ်။အဲကြောင့်တိုက်ပွဲဖြစ်ရတာ။ B26 တအူးတည်တဲ့တုံးတိုင်ရရတဲ့တိုင်ရရရှိတဲ့သူတွေကတော့အလောင်းကိုရောဆေးရုံကိုပို့ထားတယ်။အဲ့ဒီပြခတ်မှုဟာ7မိနစ်လောက်ကြာမြင့်ပြီးစစ်ကောင်စီဖက်ကပြစ်လိုက်တဲ့လက်နက်ကြီးတွေကြောင့်ကျလန့်ကြီးရွာကအယက်သားနေအိမ်တွေ တီခိုက်ပြည့်စုံမှုရှိတယ်လို့လေဒိတာခဏ်ေကဆက်လက်ပြောဆိုထားပါတယ်တန်ရန်ရတဲ့သူတွေရောအလောင်းတွေကိုရောဆေးရုံကိုပို့ထားတယ်ဆီလန့်ကြီးရောမှာနေ nucleon ထိခိုက်ပြည့်စုံတဲ့မာမဒင်းပေါက်တွေဆိုအကုန်ကွဲတာအိန္ဒယန်တွေကိုလည်းထိတယ်ကားတွေဆိုလည်းမာနေကွဲကုန်တယ်တတော်များများထိခိုက်ပြည့်စုံတာပေါ့အဲ့ဒီထိတွေ့တိုက်ပွဲဖြစ်ပွားရာနတ်မွန်းတဒားဟာ TNOE ချက်ဖွဲ့တွေအခွင့်ကောက်ဖို့လာဆောင်နီဂျာနီးယားဖြစ်တယ်လို့လေဆိုကြပါတယ် အဲ့ဒီ T2 တဲ့ပွဲဖြစ်ပွားရာအနီးတစ်ဝိုက်မှာစေကောင်စီတဲ့ပွဲနဲ့ TNLA တဲ့ပွဲတို့အပြင် Shan State တမတော် SSPP SSA နဲ့ကချင်လူလတ်ရေးတမတော် KIA တို့ကလည်းတွွာလာလှောက်ရှားနေလည်းရှိတဲ့အကြောင်းတည်တင်းတရားပါတယ်ရှင် စကံစီတရဲ့ချက်နတောင်းတံငွေဆက်ကုထုတ်ဝေမှုကြောင့်ငွေကြီးဖောင်းပွားမှုနဲ့အလုံးလက်မဲ့နှုန်းမြင့်တက်လာနိုင်ပြီးကုန်စည်နှုန်းအစမတန်ကြီးမြင့်မှုဒဏ်ကိုလည်းပြည်သူတွေထမှန်ခံစားရနိုင်တယ်လို့စီးပွားရေးပညာရှင်တို့က30ပါးရေဘာကြောင့်အခုလိုတုံတက်ကြရတဲ့ဆိုတော့ travel time ကမင်းဟန်တလမွန်ကဆူဆီးထားပါရဲ့ တဲ့7000တန်ငွေစက္ကူအထိထုတ်ဝေမိဆိုတဲ့သတင်းကြောင့်ချက်ချင်းဆိုသလိုပြည်တွင်းဈေးကွက်မှာဈေးနှုန်းတွေကမကမဖြစ်ကုန်ပြီးဈေးကွက်မခွင့်နိုင်တော့သလိုဒီနေ့ဇွန်လနဲ့14ရက်နေ့မှာတော့ခုပစ္စည်းအများစုကလည်းဈေးနှုန်းခုန်တက်လာခဲ့တာပါစီးပွားရေးပညာရှင်တော်ဦးကတော့ချက်7000တန်ငွေစက္ကူခြောက်ဈေးကွက်အတွင်းတက်ရောက်မှုတွေအများကြီးရှိလာနိုင်ပြီးငွေကြေးဖောင်းပွမှုနဲ့လွတ်လပ်မဲ့နှုံတွေလည်းပြင်းတက်လာနိုင်တယ်လို့တန်လင်တိုင်းကိုပြောပါရစေ။ဘီငွေစက္ကူအထိထုတ်တယ်ဆိုတော့အဓိကဖြစ်နိုင်ခြေရှိပုံ inflation အဲ့ဒီ inversion ရောလဲ paying လို့တခုလောက်ရောက်နေတာသူရဲ့ input ကတော့မပေးဘူး။ paying paying တော့သူက progression တွေလည်းကြားလာနိုင်တယ်၊ဒါမှမဟုတ်အဲကွာလုံးဝမဲ့တွေဖြစ်လာနိုင်တယ်၊အဲ့ဒါအဲ့ဒီရတဲ့တကယ်ဖြစ်နေဒီ binary ဖြစ်လာနိုင်တော့။ဆိုတော့ nonlinearity ကတကယ်ဟိုဒီ economy ဆိုရင်တကယ်ပုံရတယ်လို့ အခုလို GDP တွေကျနေချိန်မှာကျပ်၂000တန်ငွေစက္ကူအသစ်ထုတ်ဝေမှုဟာမြန်မာစီးပွားရေးအပေါ်ကိုထောက်ပံ့မှုကြီးမားလာနိုင်တယ်လို့သုံးသပ်တာတွေရှိနေပါတယ်။စီးပွားရေးလုပ်ငန်းရှင်တဦးကလည်းကျပ်၂000တန်ငွေစက္ကူရဲ့ကြောင့်ဈေးကွက်အတွင်းထောက်ပံ့မှုရှိလာပြီးကုန်စည်ဈေးနှုန်းတွေထ ằm မပြတ်တက်လာမယ့်အခြေအနေရင်ဆိုင်ရဖို့ရှိနေတယ်လို့တန်နေတိုင်းကပြောပါဗျာ။သုံးနိုင်ငံမှာဆိုတော့ဟိုဒီ၁ဆတောင်းတန်လည်းပတ်သက်ပြီးတော့ဟိုနားလည်မှုကကြာတော့နေနေလေးနေနားလည်မှုကနေနေမှားပြားလေး ကဒါတော့ဟုတ်ဒီကဲဒီဝိုင်းမှာတော့လည်းအကျိုးတက်ရောက်မှုရှိသွားတာပေါ့။အစည်းအဝေးတွေစက်ကုန်သွားမှပဲလို့တအားလို့ပြောကြရတယ်။ဒါပေမဲ့မရှိတော့အလက်ရှိရဒီဒေနုံးတက်တာလို့ဘာလို့ ਆ ကျတော့ဒီသက်သောင့်သက်သာမဟုတ်ဘူး။ဟိုတော်တော်လူတစ်သင်းချင်းနဲ့အိတ်ချင်းညားလာလာနေပါလေ။ပြီးတော့ဟိုဒီကွဲရဲ့နည်းနည်းလေးဟို ခတ်သေးတော့လေလောင်းဝင်မှုဆိုင်ရာတွေနဲ့ခတ်တယ်တော့ပိုပြီးတော့တော့တော့လျှောက်တက်နေစစ်ကောင်စီဗဟိုမှကအချက်၄00တန်ခွေစက္ကူထုတ်ဝေပေမယ့်အကြောင်းမျိုးမျိုးပြပြီးကုံစီဈင်းတော့ဆွေးတင်ဖို့လှုပ်ဆော်သူတွေနိုင်ငံသားငွေလဲလဲလုပ်မြင့်တအောင်ကြိုးစားနေသူတွေကိုဖော်ထုတ်ရေးယူနိုင်ဖို့တရားဥပဒေစိုးမိုးရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ထုတ်ပြန်ထားပါတယ်။ကမ္ဘာဖန်ကတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းချွတ်ချုံချနေတဲ့ညမစည်းဝါရေးအခြေအနေဟာလက်ရှိအခြေအထိကိုလဲလက်မထူနိုင်သေးပေမယ့်မူရဒအမှားတွေကြောင့်တစ်ထက်တစ်ခါကြာလာချိန်ကတိုင်းပြည်စည်းဝါရေးကိုရာသက်ပန်ထိခိုက်စေမလို့ ပြေခဲ့တဲ့သုံးနာနောက်ဆုံးအဖက်မှာထုတ်ပြန်ထားပါတယ်အခုနားဆင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်